အားလုံးပဲမင်္ဂလာညချမ်းပါလို့ဥစွာနှုတ်ခွန်းဆက်ချင်ပါတယ်။ဥစွာပထမဖျားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်။ဒီနေ့တအားလုံးပို့ဆောင်ပေးပြီးတဲ့နောက်မှာညချမ်းအချိန်မှာအတူတကွာဝတ်ပြုကူးကွယ်ရတဲ့အခွင့်နဲ့အတူနှုတ်ကပတ်တော်မြတ်ကိုအတူတူဆင်ခြင်ခွန်အားယူနိုင်ဖို့ရန်အတွက်အခွင့်ကိုပေးသောကြောင့်ဖျားရှင်ရဲ့ဘုန်းတော်နာမတော်ကိုချီးမွမ်းပါတယ်လို့ဥစွာပထမတမန်ကျမ်းချက်တစ်ချက်ကိုကြားနာခြင်းအပြင်ကျမတို့ရဲ့စိတ်နှလုံးသားများတို့ကိုပြင်ဆင်ကြပါစို့။ရှင်ယောဟန်ဩဝါဒစာပထမဆောင်အခန်းကြီး1အငယ်10မှကိုရှင်ယောဟန်ဩဝါဒစာပထမဆောင်အခန်းကြီး1အငယ်10မှကိုကိုအပြစ်မရှိဟုငါတို့သည်ဆိုရင်ကိုကိုကိုလှည့်ပြားကြ၏ငါတို့၌သစ္စာတရားမရှိကိုအပြစ်တို့ကိုဖော်ပြတောင်းပန်လျင်ငါတို့အပြစ်များကိုလွှတ်၍ဒုစရိုက်ရှိသမျှနှင့်ကင်းစင်စေခြင်းကဘုရားသခင်သည်တစ္ဆာတရားနှင့်၎င်းဖြောင့်မတ်ခြင်းတရားနှင့်၎င်းပြည့်စုံတော်မူ၏ဒီနေ့ကျမတို့အတူဆင်ခြင်ခွန်အားယူဖို့ရန်အတွက်ယူဆောင်လာတဲ့ခေါင်းစဉ်လေးကတော့အပြစ်ကိုရင်ဆိုင်တုံ့ပြန်ခြင်းဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်ကျမတို့မကြခင်ဆိုလို့ရှိရင်2022ခုနှစ်ကုန်ဆုံးတော်မှာဖြစ်ပါတယ်တစ်နှစ်တာကျမတို့ဖြတ်သန်းလာခဲ့ကြတယ်ကျမတို့အသက်ရှင်မှုပုံစံအမျိုးမျိုးနဲ့ကျမတို့ဖြတ်သန်းအသက်ရှင်ခဲ့ကြတယ်အဲ့တော့မနေ့ဖြန်ဆိုလို့ရှိရင်31ရက်ဖြစ်ပြီเนาะအဲ့တော့ကျမတို့တစ်နှစ်တာကာလကိုပြန်လဲပြီးတော့မှစဉ်းစားစဉ်ကျင်သုံးသပ်ဖို့ရန်အတွက်အချိန်လေးဖြစ်တယ်လို့ခန့်စားမိပါတယ်တစ်ရက်ကအသင်းတော်ကလူငယ်လေးတယောက်တင်ထားတဲ့သူ share ထားတာပေါ့နော်ဟာတာလေးတစ်ခုကိုကျွန်မဖတ်မိပါတယ်အဲ့မှာဗာရေးထားတယ်ဆိုတဲ့အခါမှာနှစ်တစ်နှစ်ရဲ့တဲ့နောက်ဆုံးလာဆိုတော့တဲ့ငါ့အပေါ်မှာတစ်နှစ်လုံးစိတ်ဒုက္ခရောက်အောင်အမျိုးမျိုးလုပ်ခဲ့မိတာတွေအမှားကျူးလွန်မိတာတွေရှိခဲ့ရင်တောင်းပန်ကြပါတဲ့ငါကအမှားခဲ့မိရင်ပဲတဲ့ငါမှားအောင်လုပ်ခဲ့ကြတဲ့အတွက်တောင်းပန်ကြပါတဲ့သူကအဲ့ဒါလေးကိုဟာတာအနေနဲ့ share ထားတယ်เนาะဘယ်လိုပဲဖြစ်ဖြစ်သူ့ကိုတောင်းပန်ဖို့ပေါ့เนาะအဲ့တော့ကျမတို့ကလူဆိုတဲ့သဘောကပေါ့เนาะပြန်ပြီးတော့မှကြည့်တဲ့အခါမှာကိုယ့်အဖြစ်ကိုကိုယ်သိမမြင်တတ်ဘူးပေါ့เนาะကိုမှားတယ်လို့မထင်တတ်ဘူးကိုယ့်အဖြစ်ကိုကိုယ်မမြင်တတ်ဘူးပေါ့เนาะဟိုးကဘာဦးအစမှာတဲ့ကပေါ့เนาะအာရုံနဲ့အေးဝအကြောင်းကိုကျမတို့ပြန်ပြီးတော့မှကြည့်မယ်ဆိုရင်အခန်းကြီး3မှာပေါ့သူတို့အသီးကိုစားပြီးတဲ့နောက်ဘုရားသခင်ကိုမျက်နှာချင်းဆိုင်ဖို့ရန်အတွက်သူတို့ကြောက်ရွံ့နေပုန်းကွယ်နေကြအဲ့တော့ဘုရားသခင်ကဘာကြောင့်ဒီလိုမျိုးဖြစ်ရတာလဲပေါ့မင်းတို့ငါသားမြစ်ထားတဲ့အသီးကိုစားပြီးမဟုတ်လားလို့ပြောတဲ့အချိန်မှာအာဒံကသူပြန်ပြောတဲ့စကားလေးကပေါ့နော်ကျွန်တော်၌အပ်ပေးသောမိန်းမကအဲ့တော့တစ်ချိန်ထဲမှာ तू ကနှစ်ယောက်ကိုအပြစ်တင်လိုက်တာပေါ့နော်ဖျားသခင်ကိုလည်း तू အပြစ်တင်လိုက်သူ့ကိုပေးထားတာဒီမိန်းမကနေပြီးတော့မှသူ့ကိုစားခိုင်းတဲ့အတွက်ပေါ့နော်အဲ့တော့ဒီအေးဝါကိုပြောတဲ့ခါမှာလည်းအေးဝါကငွေကလှည့်စားတဲ့အတွက်စားမိပါတယ်အဲ့တော့ဆိုလိုတာကကို့အမားကိုကိုမမြင်ဘူးပေါ့နော်သူများကိုပဲလက်ညှိုးထိုးဖို့ဆိုတဲ့ဟာကိုအစကတည်းကဦးတွေကလူတွေကဒီလိုလုပ်တတ်ကြနော်ပြီးခဲ့တဲ့ကျမလက်တလောလေးပဲပေါ့နော်ပြီးခဲ့တဲ့22ရက်နေ့ကကျမညနေပိုင်းမှာเนาะကျမအဖေကိုမုံညင်းချင်ကျွေးမိတယ်ပေါ့เนาะအဲ့ဒါနောက်ရက်တော့ဝန်းနေလျှောပြီးတော့အဲ့ဒါဆေးကမ်းမှာရောက်သွားတာပေါ့အထက်လန်အောင်လျှောလို့ဖြစ်ပြီးတော့အဲ့ဒီအချိန်မှာကျမတို့အဲ့လိုဖြစ်တဲ့အချိန်ပေါ့နောက်တနေ့မှာကျမနဲ့ကျမခင်မွန်းကတယောက်ကိုတယောက်အပြစ်တယ်အဲ့ဒါမုံညင်းချင်ကိုကောင်းသေးလားလို့မမြည်ကြည့်ဘူးလားနင်းစားခိုင်းတာသူစားခိုင်းတာเนาะပြောချင်တာတခါတည်းရဲ့ကျမတို့ကလက်ညှိုးထိုးတတ်ကြတယ်ကိုကိုကိုတော့ကာဗောလုတ်တတ်ကြတယ်เนาะဒါကြောင့်မလို့ခုနကဒီရှင်ယောဟန်ဩဝါဒစာပထမစာအခန်းကြီး1အငယ်10ကနေကိုကြည့်တဲ့အခါမှာဒီဖြစ်တရားပေါ်မှာမှားယွင်းမှုအပေါ်မှာကျမတို့ဘယ်လိုသဘောထားတင်တယ်လဲဆိုတဲ့အရာလေးပေါ့เนาะအဲ့ဒီအရာလေးကိုဒီကျမ်းချက်ကလေးကနေသွတ်တင်ထားတာဖြစ်ပါတယ်ဒါကြောင့်ပထမဆုံးတစ်ချက်အနေနဲ့ကတော့ဗာလဲလို့ပြောတဲ့အခါမှာကိုအပြစ်မရှိဟုငါတို့သည်ဆိုရင်ကိုကိုလှည့်ပြားကြ၏ကိုအပြစ်မဟုတ်ဘူးကိုမှတော့အမှားမရှိဘူးကိုကအပြစ်နဲ့ကင်းစင်နေသူဖြစ်တယ်လို့ပြောလို့ရှိရင်နဲ့ကိုလှည့်ပြားတာပဲအဲ့တော့ပထမဆုံးနံပါတ်1တစ်ချက်အနေနဲ့ကျမတို့ဆင်ခြင်ဖို့ရန်ကဘာလဲလို့ပြောတဲ့အခါမှာကိုလဲမှားနိုင်တယ်ကိုလဲမှားတတ်တယ်ကိုလဲအမှားကိုကျူးလွန်နိုင်တဲ့သူတွေဖြစ်တယ်ဆိုတဲ့ဟာကိုဆင်ခြင်ပြီးတော့မှဒီတစ်နှစ်တာကျမတို့ဘာတွေများ
မာရွင်းစွာအသက်ရှင်ခဲ့မိတယ်ဆိုတာကိုပြန်ပြောင်းစင်ကြယ်စဉ်းစားဖို့ရဖြစ်တယ်လို့ဆင်ခြင်ရပါတယ်အဲ့တော့ဒီခုနကအကျဉ်းချက်ကလေးထဲမှာကိုအပြစ်မရှိလို့ပြောတဲ့အခါမှာတခါတရံပါလေလို့ပြောတဲ့အခါမှာကိုအပြစ်ရှိတယ်လို့မထင်ပါဘူးတခါတရံကြတော့အပြစ်တော့ရှိတယ်ဒါပေမဲ့အပြစ်လို့မသတ်မှတ်တာအိုးငါမားတာပဲကိုမှကိုလောက်တာပဲကိုပဲထိခိုက်မှာပဲပေါ့နော်အဲငါမားတာလို့တဲငါမားရင်ငါခံဒီလိုမျိုးပြောတတ်ကြတဲ့သူတွေလည်းရှိပါအဲ့တော့တချို့အမားတွေကကိုပဲထိခိုက်တာမဟုတ်ဘူးကိုရဲ့လောက်ရတခုဟာကို့အားဖြင့်သူတပားကိုထိခိုက်စေအနည်းဆက်ဆုံးကို့မိသားစုဖြစ်ခြင်းဖြစ်မယ်ကို့ရဲ့အတိုင်းအဝိုင်းဖြစ်ခြင်းဖြစ်မယ်ကို့ရဲ့တိုင်းနိုင်ငံဖြစ်ခြင်းဖြစ်မားတာကတော့ကိုမားတာပဲဒါပေမဲ့ကျမတို့ဒီလောကကြီးထဲမှာဘသူကမှတတိပုဂ္ဂလနေလို့ရတာဟုတ်ဘူးပေါ့နော်ကျမတို့ကတယောက်နဲ့တယောက်ဆက်နွယ်နေအဲ့ဒီအတွက်ကြောင့်မလို့လူတယောက်ရဲ့မှားယွင်းမှုဟာကြံတဲ့သူရဲ့အသက်တာပုံမှာလည်းသွားပြီးတော့မှအကျိုးသက်ရောက်မှုရှိတယ်ဆိုတဲ့အရာလေးကိုနားလေရတယ်ပေါ့နော်အနည်းဆက်ဆုံးသူ့ရဲ့မိသားစုဖြစ်မယ်သူ့ရဲ့ဝန်းကျင်ဖြစ်မယ်ပေါ့နော်အခုကျမတို့ကဘာကြီးတဘာဝဝန်းကျင်ကြီးပျက်စီးလာတာကအစပေါ့ဒါကျမတို့တယောက်ချင်းစီတိုင်းတယောက်ချင်းစီတိုင်းနဲ့သက်ဆိုင်တဲ့အရာမျိုးဖြစ်တယ်ဆိုတဲ့အရာလေးကိုနားလေရပါတယ်ဒါကြောင့်တသေးလေးကနေစပြီးတော့မှဒီနေ့တနှစ်တောင်ကျမတို့ရှောက်လန်းအသက်ရှင်ခဲ့ကြတဲ့အခါမှာကျမတို့မမားခဲ့ဘူးလားကျမတို့ဘာအမားတွေများဘာဘလို့များမားရင်းစွာနဲ့အသက်ရှင်ခဲ့တယ်လဲဆိုတာကိုပြန်လည်စဉ်းစားဖို့ရန်အတွက်လူတွေဆိုတဲ့အချက်ကလေးတစ်ချက်ကိုဥစွာပထမအနေနဲ့ဆင်ခြင်ဖို့ရန်အတွက်ဖြစ်ပါတယ်ဒုတိယတစ်ချက်ကတော့အငယ်ကိုမှာပေါ့နော်ကိုအပြစ်တို့ကိုဖော်ပြတောင်းပန်ရင်ကိုအပြစ်တို့ကိုဖော်ပြတောင်းပန်တယ်ငါတို့အပြစ်များကိုလွတ်၍ဆိုပြီးတော့မှပြောထားတာရှိပါအဲ့တော့ဒုတိယတစ်ချက်အနေနဲ့ဘာကိုဖော်ပြခြင်းလဲလို့ပြောတဲ့အခါမှာကျမတို့ရဲ့အသက်တာကိုပြန်လည်ဆင်ခြင်စဉ်းစားပြီးပြီကိုယ့်ရဲ့အမားကိုတွေ့ပြီဆိုလို့ရှိရင်ဒီအမားကိုတောင်းပန်ဖို့ရန်အတွက်ရှိတယ်ဒီအမားကိုတောင်းပန်တဲ့အခါမှာခွင့်လွှတ်ခြင်းကိုလည်းရမယ်ဆိုတဲ့အရာလေးကိုဆင်ခြင်ဖို့ရန်ဖြစ်ပါတယ်ဒါကြောင့်ဒုတိယတစ်ချက်အနေနဲ့ကတော့ကိုယ့်အဖြစ်ကိုဖော်ပြတောင်းပန်၍ခွင့်လွှတ်ခြင်းကိုရယူဖို့ဆိုတဲ့အရာလေးပဲဖြစ်ပါတနည်းအားဖြင့်ကိုယ့်အဖြစ်ကိုဖော်ပြတောင်းပန်တယ်လို့ပြောတဲ့ကသဘောကဝန်ခံကိုယ့်မှာအားနည်းချက်ရှိတယ်ဆိုတာကိုဝန်ခံအဲ့တော့တချို့ကတခါတည်းအမားကိုဝန်မခံခြင်းဘူးပေါ့မားမန်မားတော်မသိဒါပေမဲ့ဝန်မခံခြင်းဘူးအဲ့ဒါကဘာလဲလို့ပြောတဲ့ခါမှာမန်မာနကျမတို့မှာသူများကိုတောင်းပန်ရမှာကိုအောက်ကြတယ်နောက်ကြတယ်ထင်တယ်ပေါ့နော်နှိပ်ကြတယ်ထင်တယ်အဲ့ဒီသဘောထားနဲ့မန်မာနရှိတဲ့အခါမှာနှိပ်ချခြင်းမရှိတဲ့အခါမှာတောင်းပန်နိုင်ဖို့ရန်အတွက်ခက်တယ်ကိုလွန်ကျူးမှန်းတော့သိတယ်ဒါပေမဲ့မတောင်းပန်ဘူအဲ့တော့ခေါင်းမာစွာနဲ့ကျမတို့ရဲ့အဖြစ်တွေကိုဝန်မခံမဲနဲ့လွှဲရှောင်တဲ့အခါဒါမျိုးလည်းရှိတဲ့အခါမှာဒီတမန်ကျမ်းစာကကျမတို့ကိုဗာတတိပေးနေလေဆိုတဲ့အခါမှာကိုယ်အဖြစ်တို့ကိုဖော်ပြတောင်းပန်ပြီးခွင့်လွှတ်ခြင်းခံတယ်ဒါကမိဘနဲ့သားသမီးချားမှပဲဖြစ်စေဇနီးမောင်နဲ့ချားမှပဲဖြစ်စေညီကိုမောင်နှမချားပဲဖြစ်စေလုပ်ငန်းခွင်ထဲမှာရှိတဲ့လုပ်ဖို့ဆောင်ပဲ့အချင်းချင်းမှပဲဖြစ်စေအထက်လူကြီးလက်အောင်ငယ်သားဒီဆက်ဆံရေးမှပဲဖြစ်စေဘယ်နေရာမှမစုဘူးမှားတဲ့သူကနေပြီးတော့မှတောင်းပန်ဖို့ရန်အတွက်ရှိတယ်အဲ့လိုတောင်းပန်တဲ့အခါမှာခွင့်လွှတ်ခြင်းဆိုတဲ့အရာလေးရှိမယ်ဆိုတဲ့အရာလေးကိုနားလည်အစဉ်ချင်ရတခါတော့ကျမစာလေးတစ်ခုဖတ်မိပါတယ်အဲ့ဒါကဘာလဲလို့ပြောတဲ့အခါမှာညီကိုမောင်နှမဝမ်းကွဲလေးတွေအဖွားအိမ်ကိုသွားလေကြတာပေါ့နော်သွားလေရင်းနဲ့အဲ့မှာအမားတစ်ခုကိုကျူးလွန်မိအမားတစ်ခုကိုကျူးလွန်မိတဲ့အခါကျတော့ဒီကလေးနှစ်ယောက်ပါနော်အဲ့ဒီကောင်လေးကနေပြီးတော့မှဒီချက်ကိုပြစ်မိတာချက်ကိုပြစ်မိတဲ့အခါကျတော့အဲ့ဒါသူ့ရဲ့အကိုဝမ်းကွဲလေးကိုပေါ့နော်ဒီအရာကိုမပြောပါနဲ့အဖွားသိလို့ရှိရင်စိတ်ဆိုးမယ်လို့ပြောတဲ့အခါကျတော့အဲ့နဲ့ဘာဖြစ်တယ်လဲဆိုတော့ညနေထမင်းစားချိန်ရောက်တော့သူတို့ကညီကိုမောင်နှမဝမ်းကွဲလေးတွေစုံရတဲ့ခါကျတော့ကလေးတွေအများကြီးပေါ့နော်အဲ့မှာတောင်ကလေးတွေခွဲထားပေးတာအဲ့နဲ့အဲ့ဒီမှာပကံစေးဖို့အလှဲကြတာကခုနကနှုတ်ပိတ်ခံရတဲ့တယောက်ကသူပကံစေးရတဲ့အလှဲကြအဲ့တော့သူကဘာလုပ်လဲသူမစေးချင်တဲ့ခါကျတော့ဟဲ့ကော
မင်းဆေးနော်မဆေးရင်ဒီချက်အကြောင်းကအဖွားကိုပြောလိုက်အဲ့ဒါနဲ့သူခင်ဗျာပကံဆေးရတာနောက်နေ့မနေ့ကျတော့လည်းမထချင်ဘူးအဲ့ဒါမင်းအလုပ်လေးမင်းသွားရမှာအေးမင်းမလုပ်ဘူးနော်အဲ့ဒါဆိုလို့ရှိရင်ငါအဖွားကိုပြောလိုက်နော်အဲ့တော့သူ့မှာအမြဲတမ်းပဲဒီသူ့အပြစ်ကြီးချောင်းမလို့ပေါ့နော်အဖွားကိုလည်းအပြစ်ကိုဝန်မခံရဲတဲ့အခါကျတော့ခါရဲသူကအဲ့အလုပ်တွေလုပ်ပြီးသူမပျော်ရဘူးပေါ့နော်အဲ့ဒါသူစိတ်တွေလည်းညစ်နောက်တော့သူ့အဖွားသူ့ကိုခေါ်ပြီးတော့မှပြောပါตาဘာဖြစ်လို့မင်းอ่ะဒီအလုပ်တွေကိုလုပ်နေရတာလဲဆိုကြပါစို့မောင်ညိုလုပ်ရမယ့်အလုပ်ကမင်းဘာလို့လုပ်နေတာလဲအဲ့ဒါသူလည်းဘာမဖြေတတ်ဘူးပေါ့နော်နောက်ဆုံးကျတော့သူဝန်ခံလိုက်အဲ့တော့သူ့အဖွားကဘာပြောလဲဆိုတဲ့အခါตาစပြီးတော့မှဒီချက်ကိုပြစ်လိုက်တယ်อ่ะအဖွားကညင်နေပေါ့နော်အကယ်၍များသာตาကဝန်ခံလိုက်တယ်ဆိုလို့ရှိရင်မောင်ညိုကိုလည်းကြောက်စရာမလိုသူ့အလုပ်တွေလည်းလိုက်လုပ်ပေးစရာမလို့အခုကအဖွားတိမှလည်းကြောက်ရတယ်မောင်ညို့ကိုလည်းကြောက်ရတယ်အလုပ်တွေလည်းလုပ်ရတယ်နော်တားတာကို့အဖြစ်ကိုပြောပြီးတော့မှလုပ်လိုက်မယ်ဆိုရင်ဒီလိုဖြစ်မှာမဟုတ်ဘူးဆိုပြီးတော့သူ့အဖွားကနေသူ့ကိုပြောတာပေါ့နော်အဲ့တော့တခါတည်းရဲ့ကျွန်တော်တို့ကကို့အဖြစ်ကိုဖုံးကွယ်ခြင်းနဲ့ဝန်မချခြင်းမူအပြစ်တင်ခံရမှာကြောက်တယ်အထင်သေးခံရမှာကြောက်တယ်ဂုဏကလို့ပေါ့နော်အမျိုးမျိုးဒဏ်ပေးခံရမှာကြောက်တယ်စသဖြင့်အဲ့လိုလုပ်ပြီးတော့မှထားတဲ့အခါမှာပို့ပြီးတော့မှအဆိုးကျိုးတွေကိုရောက်ရှိလာနိုင်စေတယ်ဆိုတာကိုနားလည်ရတယ်။နော်ခုနကအဖွားကဒီကလေးရဲ့အားနေခြင်းကိုအဲ့တော့ကျမတို့အနေနဲ့ဘသူကိုလွန်ကျူးမိသည်မဆိုးကျမတို့အနေနဲ့ခွင့်လွှတ်ခြင်းကိုရယူဖို့ရန်အတွက်တောင်းပန်ဖို့ရန်လိုတယ်ဆိုတာကိုနားလည်ရတယ်။သူနည်းတူစွာပဲကျမတို့လုပ်တဲ့အရာတွေကိုဘသူမှမသိအောင်မှသိတယ်ဖျားသခင်နော်ကျမတို့ပို့ပြီးတော့မှတောင်းပန်တဲ့အရာဆရာတစ်ပါးပြောတာကျမအမြဲမှတ်မိကျမတို့အားတဲ့တစ်ခုကိုမကောင်းတာလုပ်မယ်ဆိုရင်ဘေးဘီကိုကြည့်တယ်တခါမှအပေါ်ကိုမကြည့်ဘူးပေါ့နော်ဘသူတွေ့သွားမလဲပေါ့ဒါပေမဲ့ဖျားကတော့အမြဲတမ်းတွေ့ပေါ့နော်အဲ့တော့ဒါဖျားကိုကျမတို့သတိရဖို့ရန်အတွက်ကိုယ့်ရဲ့အားနည်းခြင်းတွေအတွက်ဖျားကိုတောင်းပန်ဖို့ရန်အတွက်ဝန်ချဖို့ရန်အတွက်အပြစ်လွတ်ခြင်းအခွင့်ကိုရယူဖို့ရန်အတွက်လိုတယ်ဆိုတဲ့အရာလေးကိုနားလည်ရပါတယ်ရှင်လူကာခရစ်ဝင်ခန်းကြီး9 sorry ငွေ36ကနေပြီးတော့မှ90ကိုကြည့်ရင်ကျမတို့ဘာအကြောင်းလေးကိုဖော်ပြထားတာတွေ့ရတယ်လေဆိုတဲ့အခါမှာပါရီရှဲတယောက်ကသခင်ယေရှုကိုသူ့ရဲ့အိမ်မှာအစာစားဖို့ရန်အတွက်ဖိတ်ခေါ်တဲ့အကြောင်းအရာလေးပေါ့နော်အဲ့ဒီအချိန်မှာအဲ့ဒီမြို့မှာရှိတဲ့ဆိုးရက် sorry ဆိုးရက်မိန်းမတယောက်ဟာတီးတော့လာပြီးတော့မှတဲ့အစီမွေးကြောက်ဖြူခွက်တစ်လုံးကိုယူခဲ့တယ်တဲ့ပြီးတဲ့အခါခြေတော်ရင်းမှာရက်ပြီးတဲ့အခါကျတော့မျက်ရည်ကျပြီးတော့သူ့စပင်နဲ့အဲ့ဒီခြေထောက်မှာမျက်ရည်ဆူသွားတာကိုတုတ်ပေးပြီးတဲ့အခါမှာသူ့ယူလာတဲ့စီမွေးနဲ့သခင်ယေရှုခရစ်တော်ရဲ့ခြေတော်ကိုလိမ့်ပေးတယ်အဲ့ဒီခြေတော်ကိုလည်းနမ်းနေဆိုတဲ့အကြောင်းလေးเนาะအဲ့တော့ဒီအကြောင်းလေးကိုခရစ်ဝင်၄ချမ်းစလုံးမှာကျမတို့တွေ့ရပါတယ်အဲ့တော့ဒီ၄ချမ်းစလုံးမှာဒီအကြောင်းလေးကိုဖော်ပြထားတဲ့အခါမှာကျန်တဲ့ခရစ်ဝင်၃ချမ်းမှာတော့ဘာကိုအဓိကထားပြီးတော့မှပြောတယ်လဲဆိုတဲ့အခါမှာတပည့်တော်တွေကဒီအမျိုးသမီးဟာဘာကြောင့်ဒီလောက်တန်ဖိုးကြီးတဲ့ဖီမွေးကိုအလကားတသက်ခွဲပြီးတော့မှဟုတ်လားဒီလိုမျိုးသွန်းလောင်းရတာလေပေါ့နော်အဲ့တော့တခြားကျောင်းခရစ်ဝင်ကျမ်းထဲမှာဒီမှာကုထဲမှာဆိုရင်ခေါင်းပေါ်မှာသခင်ယေရှုရဲ့ခေါင်းပေါ်မှာဒီစီမွေးနဲ့လောင်းပေးတယ် anoint လုပ်တာပေါ့နော်ဘိတ်သိပ်ပေးတယ်ဆိုတဲ့အရာမျိုးပေါ့နော်အဲ့ဒါမျိုးလေးပါနော်အဲ့တော့တပည့်တော်တွေကအပြစ်တင်နေဆိုတဲ့ဟာကိုတခြားခရစ်ဝင်ကျမ်းတွေမှာဖော်ပြထားတယ်အဲ့တော့သခင်ယေရှုကဒီအမျိုးသမီးဘက်ကနေပြီးတော့မှသူက defend လုပ်တယ်အဲ့တော့ဒီခြေတော်ကိုစီနဲ့လဲနေဆိုတဲ့သဘောတရားကဘာလဲလို့ပြောတဲ့အခါမှာတဲ့တာမန်အားဖြင့်လှုပ်လေလှုပ်ထရှိတဲ့အရာမဟုတ်ဘူးတဲ့ဘသူတွေကိုပဲလိမ့်ပေးတာလေလို့ပြောတဲ့အခါမှာလူသေးတွေကိုပဲလိမ့်ပေးတာပေါ့နော်ဒါကြောင့်ရှင်မာကုခရစ်ဝင်ထဲမှာဆိုလို့ရှိရင်ဘလို့ပြောထားသလဲဆိုတဲ့အခါမှာအခန်းကြီး14အငယ်10ပါဤမိမသည်တဲ့တတ်နိုင်သမျှပြုပြီးငါအလောင်းကိုတင်းချုံမည်ဟုပြင်ဆင်စေခြင်းကငါကိုယ်ကိုစီမွေးနေလူတည်းလို့ပြောတယ်။ဒါကဒီမျိုးသမီးက prophet ပြုတဲ့သဘော။ဒါသူ့ရဲ့အလောင်းတော်ကိုစီမွေးနေလင်းရပြီဆိုတဲ့ဟာကိုဖော်ပြတယ်ဆိုတဲ့အရာလေးနဲ့ပြောပါတယ်။အဲ့တော့ကျန်တဲ့
ခရစ်ဝေကျမ်းမှာဒီလိုဖော်ပြထားတယ်အမျိုးသမီးရဲ့ prophet role ပေါ့နော်ဒီ prophet ဆိုတဲ့နေရာကနေပြီးတော့မှ prophet ပြုချက်တစ်ခုအနေနဲ့လှုပ်ဆောင်တယ်ဆိုတာကိုကျန်တဲ့ခရစ်ဝေကျမ်းတွေကအဲ့ဒါကိုမီးမောင်းထိုးပါကိုညှို့ဆိုလဲလို့ပြောတဲ့အခါမှာလိမ်မှုဆိုင်ရာမာယွင်ခြင်းအဲ့တော့တနည်းအားဖြင့်ဒီအမျိုးသမီးဒီပြည့်တစားတယောက်ဆိုတဲ့ဟာမျိုးကိုညှို့ဆိုလဲလို့ဆိုပါဘူးသူ့ရဲ့သိုးသောမိန်းမလို့ခေါင်းစဉ်တက်ခြင်းမှာဒီသဘောတရားကိုတွေ့ရအဲ့တော့ကျမတို့ဆက်ပြီးတော့မှကြည့်တဲ့အခါမှာဘာကိုမြင်ရတယ်လဲဆိုတော့အဲ့ဒီအမျိုးသမီးဟာသခင်ယေရှုရဲ့အခြေတော်ကိုသူ့ရဲ့ကြတဲ့မျက်ရည်နဲ့တုတ်ပေးပြီးတဲ့အခါမှာသဘင်နဲ့ခြေတော်ကိုတုတ်ပေးပြီးတဲ့အခါမှာခြေတော်ကိုနမ်းနေစီမွေးနေလိမ့်အဲ့တော့ခြေတော်ကိုနမ်းနေဆိုတဲ့အပြုအမူဟာတဲ့ဘာသဘောကိုပုံဆောင်တယ်လဲလို့ပြောတဲ့အခါမှာ act of gratitude for pardon ခွင့်လွှတ်ခြင်းကိုခံရတဲ့အတွက်ကျေးဇူးတင်တယ်ဆိုတဲ့ဟာကိုကျေးဇူးတင်ချောင်းပြတယ်ကိုတွေ့ရပါအဲ့တော့ခုနကခြေတော်ကိုမျက်ရည်နဲ့တုတ်ပေးတယ်ဆိုတဲ့ဟာကတော့ act of hospitality အဲ့ဝတ်ခြေပြုံတဲ့သဘောသူတို့တွေရဲ့ယူဒာတွေရဲ့ဓလိထုံးနှံမှာဧည့်သည်ကိုအင်ရှင်ကနေခြေဆေးပေးရတဲ့အလေးအထားရှိတယ်ဘောနော်ဒါကြောင့်နောက်ပိုင်းမှာကျွန်တော်တို့ပြန်ပြီးတော့မှကြည့်တယ်ဆိုလို့ရှိရင်ဘာကိုတွေ့ရတယ်ဆိုတဲ့အခါမှာခုနကသခင်ယေရှုကိုဖိတ်ခေါ်တဲ့အင်ရှင်ပါရိရှဲကနေပြီးတော့မှဒီအမျိုးသမီးလှုပ်ဆောင်နေတဲ့အမှုအရာတွေကိုကြည့်ပြီးတော့မှသခင်ယေရှုကိုသူကပြောတယ်ဒီလူဟာပရောဖက်မန်နဲ့ဆိုလို့ရှိရင်သူ့ခြေထောက်ကို깟နဲ့မိန်းမဘလို့မိန်းမမျိုးလဲဆိုတာသိလိမ့်မယ်ဒါသခင်ယေရှုကိုသူကပြစ်တင်လိုက်တဲ့သဘောအဲ့ဒီအခါမှာသခင်ယေရှုကဘာကိုပြောလဲဆိုတဲ့အခါမှာဥပမာတော်လေးနဲ့သူကဆုံးမခဲ့လူတစ်ယောက်မှာကြွေးယူထားတဲ့သူ2ယောက်ရှိတယ်အဲ့တော့တစ်ယောက်ကတော့ဒေနာကြီးအပြား900တစ်ယောက်ကတော့90ယူတယ်အဲ့တော့ကြွေးရှင်ကနေပြီးတော့မှမင်းတို့ရဲ့အကျွေးတွေကိုခြေလိုက်ပါပြီလို့ပြောလို့ရှိရင်ねဘသူကကြွေးရှင်ကိုသာပြီးတော့မှချက်မလဲအဲ့တော့ကျွေး900ယူထားတဲ့သူကပို့ပြီးတော့မှချက်မှာပေါ့။တာ၍ဂျေဆုကိုခံရတော်သူသည်တာ၍ချက်လိမ့်မည်ဟုအကျွန်ုပ်ထင်ပါ၏လို့ပြော။အဲ့ဒီအချိန်မှာသခင်ယေရှုကဘာပြောလဲဆိုတဲ့အခါမှာမင်းထင်တာမင်းထင်တဲ့အတိုင်းပဲမှန်ပါတယ်တဲ့။ဒီမိန်းမဟာတဲ့မင်းကငါမင်းရဲ့အိမ်ကိုဝင်တဲ့အခါမှာငါရဲ့ခြေထောက်ကိုမဆေးပေးဘူးတဲ့။ तू ကတော့သူ့ရဲ့မျက်ရည်နဲ့ခြေထောက်ကိုစေပေးတယ်ပြီးရင်သဘင်နဲ့တုတ်ပေးတယ်တင်ဒီငါ့ကိုမနှမ်းနဲ့အဲ့ဝတ်ကြိုခြင်းနှမ်းခြင်းမပြုဒါပေမဲ့လို့လေသူကငါ့ရဲ့ခြေကိုနှမ်းလျက်မဆဲပဲနေတယ်ခြေထောက်ကိုနှမ်းတယ်ခုနကပြောတဲ့အပြစ်လွတ်ခြင်းကိုခံရတဲ့အတွက်ဂျေဇူးတင်ကြောင်းကိုပြတယ်အပြုအမူကိုဒီအမျိုးသမီးကပြတယ်ဒါကြောင့်သခင်ယေရှုကမိကုံးချုပ်နေနဲ့ဘာပြောလဲဆိုတဲ့အခါမှာသူသည်များစွာသောအပြစ်တို့နှင့်လွတ်၍အလွန်ချစ်တတ်၏အနှဲငယ်ပဲအပြစ်လွတ်တဲ့သူကတော့အနှဲငယ်ပဲချစ်တတ်တယ်ဆိုပြီးတော့မိန့်တော်မူတယ်လို့ပြောပါအဲ့တော့ဒီရှင်လူကာခရစ်ဝင်မှာကျတော့ဘာကိုအဓိကထားပြီးတော့မှပြောနေတယ်လဲဆိုတဲ့အခါမှာသခင်ယေရှုခရစ်တော်ဘုရားဟာစိုးတဲ့သူလို့နာမည်တက်ခြင်းကိုခံရတဲ့အခွန်ခံနေပြည့်တစားနေစသဖြင့်ပေါ့နော်လူအတိုင်းဝိုင်းကနေဖယ်ကျင်ထားတဲ့သူတွေကိုပြစ်ပယ်မထားဘဲနဲ့ဖိတ်ခေါ်တဲ့အရှင်သခင်ဖြစ်တယ်ဆိုတဲ့ဟာလေးကိုတနည်းအားဖြင့်အပြစ်သားတွေရဲ့မိတ်ဆွေဖြစ်တယ်ဆိုတာကိုဒီဥပမာတော်လေးကပေါ်လွင်စေတာဖြစ်ပါတယ်ဒီအကြောင်းအရာလေးကပေါ်လွင်စေတာဖြစ်ပါတယ်နောက်တစ်ခုကတော့ဂျန်နဲ့ခရစ်ဝေဂျန်နဲ့အားလုံးကအမျိုးသမီးရဲ့ prophet role ကိုမီးမောက်ထိုးပြနေပြီမြဲဒီနေရာမှာတော့ဘာကိုမီးမောက်ထိုးပြနေသလဲဆိုတဲ့အခါမှာအပြစ်လို့ခံရတဲ့အတွက်ကြောင့်မလို့ဝမ်းမြောက်ခြင်းဆိုတဲ့အရာကျေးဇူးတင်ခြင်းဆိုတဲ့အရာအပြစ်ကိုဖော်ပြတောင်းပန်ခြင်းနဲ့ခွင့်လွှတ်ခံရခြင်းဆိုတဲ့အရာကိုဒီဥပမာတော်လေး sorry ဒီရှင်လူကာခရစ်ဝင်မှာတော့ဒါလေးကိုအဓိကထားပြီးတော့မှပေါ်ညှိုးနေတယ်ဆိုတဲ့အရာလေးကိုတွေ့ရပါတယ်။ဒါကြောင့်မို့ဒုတိယတစ်ချက်အနေနဲ့ကကျမတို့ဒီကျမတို့ရဲ့အပြစ်ကိုဖော်ပြတောင်းပန်ဘလောက်ပဲအပြစ်ကြီးမားသည်ဖြစ်ပါစေကျမတို့ကိုးကွယ်သော
သာရရှင်ဘုရားသခင်အစဉ်ခွင့်လွှတ်ခြင်းနဲ့လက်ကမ်းကြိုဆိုနေတယ်ဆိုတဲ့ဟာကိုဒီအကြောင်းညာလေးအဖြစ်ကျမတို့ဆင်ခြင်ခွန်အားယူရတာဖြစ်ပါတယ်နော်။နောက်ဆုံးတတိယတစ်ချက်ကတော့ဗာလဲလို့ပြောတဲ့အခါမှာကျမတို့ခုနကဖတ်သွားတဲ့အခါမှာငါတို့အပြစ်များကိုလွှတ်၍ဒုစရရှိသမျှနှင့်ကင်းစင်စေခြင်းကဘုရားသခင်သည်တစ္ဆာတရားနှင့်၎င်းဖြောင့်မတ်ခြင်းတရားနှင့်၎င်းပြည့်စုံတော်မူ၏။အဲ့တော့နောက်ဆုံးတတိယတစ်ချက်ကတော့ဘာလဲဆိုတဲ့အခါမှာဘုရားသခင်ကိုအမိပြုလျက်အပြစ်နဲ့ကင်းစင်စေနိုင်တယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်။ဒါကြောင့်ဘုရားသခင်ကိုအမိပြုလျက်အပြစ်ကင်းစင်သောအတ္တဓာတ်နှင့်အသက်ရှင်ခြင်း။အဲ့တော့ခရိယန်အတ္တဓာတ်ဆိုတာကတဲ့ဘလို့အတ္တမျိုးလဲလို့ပြောတဲ့အခါမှာ a life of continued repentance အစင်မပြတ်နောင်တရနေတဲ့အတ္တမျိုးအစင်မပြတ်နှိမ့်ချမှုနဲ့ဘုရားသခင်ရဲ့ခြေတော်ရင်မှာတိုးဝင်နေရတဲ့အတ္တမျိုးဘာကြောင့်ဒီလိုပြောလဲလို့ဆိုတဲ့အခါမှာလူသားဖြစ်တဲ့အတွက်ကျမတို့ဒီမှားယွင်းတဲ့အရာတွေရှိဒါကြောင့်မို့ကျမတို့ကအပြစ်နဲ့ကင်းသွားပြီအပြစ်တရားကနေပြီးတော့မှလုံးဝကင်းစင်သွားပြီလို့ပြောလို့မရနေ့စဉ်အသက်တာမှာဖျားနဲ့အတူသွားမှသာလေကိုယ့်ကိုယ်ကိုဆင်ဆက်မပြတ်တတိကပ်ပြီးတော့မှလှုပ်ဆောင်မှသာလေဒီအပြစ်တရားနဲ့ကင်းစင်နိုင်မယ်ဒါကြောင့်မို့လို့ကျမတို့ကမှားတဲ့အချိန်တွေရှိမယ်နောင်တရမယ်ဒီ sanctification လို့ပြောတဲ့သက်ရှင်ခြင်းဆိုတဲ့အရာက process ထဲမှာကျမတို့ရှိကျမတို့က saint ဖြစ်သွားပြီအပြစ်နဲ့ကင်းသွားပြီသူတော်စင်ဖြစ်သွားပြီဆိုတော့မရှိဘူးကျမတို့လဲတဲ့အချိန်မျိုးရှိဒါပေမဲ့ကျမတို့ပြန်ထားတယ်ဖះနဲ့အတူအသက်ရှင်စာရေးဆရာတယောက်ကသူကအခြားသောဘာသာဝင်ဖြစ်ပါတယ်သူကပြောလဲဆိုတဲ့အခါခရစ်ယာန်ဘာသာတရားလို့ပြောရင်ခရစ်တော်လို့ကြားလိုက်ရင်လည်းသူ့စိတ်ထဲမှာရောက်လာတဲ့အရာ၃ခုရှိပါတယ်အဲ့ဒါကဘာလဲဆိုတဲ့အခါမှာချစ်ချင်းမေတ္တာရဲ့ကူညီဆောင်ရှောက်ခြင်းရဲ့နှိမ့်ချခြင်းအဲ့တော့သူတွေ့တဲ့ခရိယံမိတ်ဆွေအတော်များများပါလေတဲ့အဲ့လိုလက္ခဏာရဲ့လေးတွေ့ရပါတယ်ကျမအဲ့ဒီခရိယံမိတ်ဆွေတို့အယံမဲ့ကျေးဇူးတင်ပါတယ်သူတစ်ပါးအတွက်အလင်းပေါ့နော်သူတစ်ပါးအတွက်ကောင်းတဲ့ပုံသက်တွေကိုပြနိုင်မယုံကြည်သူရှေ့မှာခရိယံကချစ်ချင်းမေတ္တာနဲ့ပြေးွားတယ်ကူညီဆောင်ရှောက်တယ်နှိမ့်ချတယ်နော်အဲ့ကျမတို့အမြဲတမ်းအဲ့လိုမဖြစ်နိုင်ဘူးကျမတို့ဒေါသထွက်တဲ့အချိန်ကျမတို့မာမာနတက်တဲ့အချိန်သူတစ်ပါးရှေ့မှာဒါကိုတွေ့မိထိမိပေလဲစရာဖြစ်မှာပေါ့နော်ဒါကြောင့်မလို့သူတွေ့ခဲ့တဲ့ခရိယံမိတ်ဆွေများအတွက်ဂျေဆုလဲတင်တယ်လို့ဖျားရှင်ရဲ့ဂျေဆုတော်ကိုလည်းချီးမွမ်းတယ်ပေါ့နော်အဲ့တော့ तू ကအခြားသောဘာသာဝင်ဖြစ်ပေမဲ့တဲ့သူ့ကိုယ်တိုင်ခရိယံဘာသာတရားနဲ့ပတ်သက်ပြီးတော့မှလိုက်နာကျင့်သုံးတဲ့အရာ၃ချက်ရှိတယ်လို့ तू ကပြောပါတယ်တချို့လဲဖတ်မိပါလိမ့်ပထမဆုံးတစ်ခုကတော့ဘာလဲလို့ပြောတဲ့အခါမှာသင်တို့ဒီကိုယ်၌သူတစ်ပါးပြုစေလိုသမျှတိုင်းသူတစ်ပါး၌ပြုကြတော်ဆိုတဲ့အချက်အဲ့တော့ဒါလေးကိုသူနှစ်သက်ပါတယ်တဲ့အဲ့ဒါအတွက်ကြောင့်မို့သူကျင့်သုံးဒုတိယတစ်ချက်ကတော့ဘာလဲလို့ပြောတဲ့အခါမှာ give in secret လက်ဝဲလက်ပြုတဲ့အဖို့ကိုလက်ရလက်မသိပါစေအလှူဒါနကိုပြုတဲ့အခါမှာပေးချောင်းကိုမထင်ရှားစေခြင်းပါဘူးเนาะအဲ့တော့ဒီအဲ့ဒီဟာလေးကိုလည်းသူအရင်ပဲသဘောကျတယ်နော်လက်ရလက်ပြုတဲ့အမှုကိုလက်ဝဲလက်မသိစေနဲ့ဆိုတဲ့ဟာလေးပေါ့ဒါလေးကိုသူလိုက်လျှောက်ပါလေနောက်ဆုံးတစ်ခုကတော့ဟေပြဲဩဝါဒစာခန်းကြီး73အငယ်15မှာပြောထားတဲ့အရာလေးပါကျေးဇူးပြုခြင်းဥစ္စာဝင်ရခြင်းအမှုကိုမမေ့လျော့နဲ့ဒါဟာဘုရားသခင်နှစ်သက်တဲ့ပူဇော်ခြင်းဖြစ်တယ်ဆိုတဲ့အရာထို့သို့သောရစ်ကိုဘုရားသခင်အာရနှစ်သက်တုံးဒီကျေးဇူးပြုခြင်းဥစ္စာဝေမျှခြင်းအဲ့တော့ဒါတွေကဘာလဲလို့ပြောတဲ့အခါမှာကျမတို့ယုံကြည်သူများအနေနဲ့ခရစ်ယာန်တယောက်အနေနဲ့ practice လုပ်ရတဲ့နေ့စဉ်အသက်ရှင်ခြင်းမှာလိုက်လျှောက်ရမယ့်အရာတွေဖြစ်တယ်ဆိုတဲ့အချက်ကလေးကိုဆင်ခြင်ရပါတယ်အဲ့တော့ခုနကပြောသလိုပဲကျမတို့ကိုယ့်ဟာနဲ့ကိုလုံနိုင်မလားသင်တို့ဒီကို၌သူတစ်ပါးပြုစီလို့တည်းများအတိုင်းသူတစ်ပါး၌ပြုကြလို့အဲ့တော့ကိုကတရားမြတ်တာခြင်းကိုလိုချင်နေဆိုရင်သူများအပေါ်မှာတရားမြတ်တာဆိုခြင်းကိုကချစ်ချင်းမြတ်တာလိုချင်နေဆိုရင်သူများကိုချစ်ပါကိုကလိန်နာညာတာမကြိုက်ဘူးကိုကို cheat လုပ်တာမကြိုက်ဘူးဆိုရင်ကိုကလည်းသူများအပေါ်မှာ cheat မလုပ်ဘူးလိန်ညာလှည့်ပြားခြင်းအမှုကိုမပြုဘူးအဲ့တော့ဒါကလွယ်လွယ်လေးလို့ထင်နေမယ်တကယ်တမ်းကျတော့ခတ်တယ်လို့ပဲအဲအကျိုးလေး
များစီတဲ့အရာမျိုးဖြစ်တယ်ဆိုတာနားလည်တာတကယ်ပဲကျမတို့ဒီလိုသဘောထားကျင့်သုံးနိုင်မယ်ဆိုလို့ရှိရင်ကျမတို့ဇနီးမောင်နှံချားမှာပဲဖြစ်ဖြစ်မိဘနဲ့သားသမီးချားမှာပဲဖြစ်ဖြစ်ကျမတို့ရဲ့လုပ်ငန်းခွင်မှာပဲဖြစ်ဖြစ်ကျမတို့အသင်းတော်မှာပဲဖြစ်ဖြစ်ကျမတို့ရဲ့တိုင်းနိုင်ငံမှာပဲဖြစ်ဖြစ်ကိုယ့်အပေါ်မှာကိုယ့်ကိုသူများဆက်ဆံစေခြင်းတဲ့အတိုင်းကိုကသူများကိုဆက်ဆံပေးကျမတို့ရဲ့ဆက်ဆံရေးတွေအားလုံးဟာအခုထပ်ပို့ပြီးတော့မှအများကြီးကောင်းနိုင်တယ်ဆိုတဲ့အရာလေးကိုတွေ့ရပါနောက်ခုနကပြောတဲ့ဂျေဆုပြုခြင်းဥစ္စာဝေမျှခြင်းအဲ့တော့ဒါကကို့မှာရှိတဲ့ကိုရထားတဲ့ကောင်းခြင်းတွေကိုပြန်လည်ပြီးတော့မှမျှဝေခြင်းပဲဖြစ်ပါကျမတို့တယောက်နဲ့တယောက်ရထားတဲ့ကောင်းခြင်းမင်္ဂလာခြင်းမတူဘူးပေါ့အဲ့တော့ဒီခုနကကျမပြောထားတဲ့ဆာရေးဆရာကသူဘာနဲ့တတ်သိခံလဲဘာနဲ့သူပေါ်ပြခဲ့တယ်လဲလို့ပြောတဲ့အခါမှာသူကစေတမ်းမှာအမှတ်အများကြီးနဲ့ဂုံနူးအများကြီးနဲ့ဆေးကြောင်းတက်ခွင့်ရအဲ့တုန်းကတော့သူကသူတော်လို့ဟလာသူရတယ်လို့ထင်ဒါပေမဲ့သူဆရာဝန်ဖြစ်ပြီးတော့မှတခြားနယ်မြို့လေးတွေကိုရောက်သွားတဲ့အချိန်မှာဒီလူတွေကမြန်မာစကားကိုတော့မှဟိုကြွကြွဝဝမတက်ဘူးเนาะအဲ့တော့မြန်မာစကားကသူတို့ရဲ့ second language ဖြစ်အဲ့တော့ဒီဘာသာစကားနဲ့ရုံးခံတာကျောင်းသွားဖို့ရန်အတွက်ရပ်ပန်းဆက်သွယ်ရေးတွေမကောင်းဒီကြားထဲမှာမှမအေးချမ်းဘူးမငြိမ်းချမ်းဘူးပြေးရပုံရတာနဲ့ဘုံကြတာနဲ့အစသဖြင့်အဲ့တော့ဒီလိုအနေထားမှာဘယ်လိုလုပ်ဆောင်ဝဲတွေကိုအောင်နိုင်ဖို့ဖြစ်လာနိုင်ဖို့ရှိမလဲပေါ့เนาะအဲ့တော့ဒါကသူကပညာရှင်စာရေးဆရာတယောက်ပြောတဲ့ဟာလေးနဲ့ပြောပါတယ်အဲ့ဒါကဘာနဲ့တူတယ်လို့ပြောတဲ့အခါမှာတဲ့ ovarian lottery ပေါ့မျိုးဥတီဟုတ်တယ်ပေါ့เนาะကျမတို့ကအဲတနည်းအားဖြင့်ဗုဒ္ဓဘာသာဝင်တွေပြောတယ်ဆိုပြောတယ်လို့ပြောရမယ်ဆိုလို့ရှင်တော့ဟိုကောင်းတဲ့ဘက်မှာဝင်စားတာเนาะဆိုလို့ချင်တာကကောင်းတဲ့နေရာကောင်းတဲ့ဝင်ကျေကောင်းတဲ့မိဘเนาะဒီထဲမှာမျိုးဥတီပေါက်သွားတာပေါ့เนาะအဲ့ပုံစံမျိုးနဲ့ရသွားတဲ့အခါမှာလူတိုင်းလူတိုင်းကဒီအခွင့်အရေးကိုရကြတာမဟုတ်ဘူးပေါ့เนาะအဲ့တော့အဲ့ဒီဟာလေးကိုသူကထောက်ပြပြီးတော့မှပြောဆိုလိုတာကတယောက်နဲ့တယောက်ကျွန်တော်မတူတဲ့အခြေအနေတွေမှာရှိတယ်ရုန်းကန်နေရတဲ့လူတွေရှိတယ်ခက်ခဲနေတဲ့နှစ်ဖန်းလုံးနေရတဲ့သူတွေရှိတယ်အဆင်ပြေနေတဲ့သူတွေရှိတယ်အောင်မြင်နေတဲ့သူတွေရှိတယ်အဲ့ဒီအခါမှာကိုယ့်ရဲ့ blessing ကိုအခြားသူတွေကိုဝေမျှပေးဖို့ရန်အတွက်ကအရေးကြီးတယ်ဆိုတဲ့အရာလေးပေါ့เนาะအဲ့တော့ခုနကပြောသလိုပါပဲဒါတွေကကျမတို့ရဲ့အတ္တဓာတ်ထဲမှာသူတစ်ပါးပေါ်ဆာနာပြီးတော့မှဖြောင့်မတ်ခြင်းနဲ့တမာတမတ်ကြစွာနဲ့တရားမျှတစွာနဲ့ချစ်ခြင်းမေတ္တာပြည့်ဝစွာနဲ့အသက်ရှင်နိုင်ဖို့ဆိုတာမကောင်းမှုတွေကိုရှောင်ရှားပြီးတော့မှသွားနိုင်ဖို့ဆိုတာကကိုယ့်ရဲ့အစွမ်းနဲ့တော့မရဘူးကိုယ်အပြစ်တို့ကိုဖော်ပြတောင်းပန်လေငါတို့အပြစ်များကိုလွတ်၍ဒုစရရှိသမျှနှင့်ကင်းစင်စေခြင်းကဖျားသခင်သည်တစ္ဆာတရားနှင့်၎င်းဖြောင့်မတ်ခြင်းတရားနှင့်၎င်းပြည့်စုံတော်မူ၏ကျမတို့ကိုဒီလိုလုပ်ပေးနိုင်မယ်ထာဝရအရှင်ဖျားသခင်ကိုအမိပြုမှသာလေကျမတို့လှူဆောင်နိုင်မယ်ဆိုတဲ့အရာလေးကိုတွေ့ရပါလေဒါကြောင့်မလို့ဒီနေ့ချက်တော့ဓမ္မမိတ်ဆွေများကျမတို့နှစ်တစ်နှစ်ကောင်းမွန်စွာနဲ့ဖြတ်သန်းလာခဲ့ပါပြီမကြာခင်နေဟောင်းကုံဆုံးပြီးတော့မှနှစ်သက်သေးကိုကျမတို့တိုးဝင်ကြမှာဖြစ်တဲ့အခါမှာခုနကရှင်ဟောင်းခရုရဲ့ခန်းကြီးတအငယ်၈ကနေ၉မှာကျမတို့ကိုတုံသင်ထားတဲ့အတိုင်းပဲကျမတို့ရဲ့တနှစ်တာကျမတို့ကျူးလွန်ခဲ့တော့ကျမတို့မှားယွင်းခဲ့တော့အရာများကိုရှိတယ်ဆိုလို့ရှိရင်ပြန်လဲဆင်ခြင်ပြီးတော့မှသုံးသပ်ပြီးတော့မှကိုယ့်အပြစ်တို့ကိုဖော်ပြတောင်းပန်တဲ့အဖျားရှင်ထံတော်ပါမှခွင့်လွတ်ခြင်းကိုခံယူနိုင်ဖို့ရန်အတွက်ဖြစ်ပါလေ။ထုံတိတူစွာပဲဆက်လက်ပြီးတော့မှထိုအမှားများတဲ့ကနေရုံးထွက်ပြီးတော့မှမှန်ကန်တဲ့လမ်းကိုရွေးချယ်ရှောက်လန်းဖို့ရန်အတွက်ကုမနိုင်တဲ့သာရဖျားသည်တစ္ဆာတရားနဲ့ဖြောင့်မတ်ခြင်းတရားနဲ့ပြည့်စုံတာဖြစ်တဲ့အတွက်ထိုအရှင်သခင်ကိုအမိပြုပြီးတော့မှကျမတို့သည်မှန်ကန်သောလမ်းကိုရှောက်လန်းခြင်းအဖြစ်သာရဖျားရဲ့ဘုန်းတော်နာမတော်ကိုထင်ရှားစေနိုင်သောအတ္တအတိအသည့်ဖြစ်နိုင်စေသောအားဖြင့်ဆင်ကြပါစို့လို့နှိမ့်ငယ်ခွန်အားပေးလိုပါတယ်အားလုံးကိုဖျားသခင်ကောင်းချီးပေးပါစေ